စတိရဲ့ကြာလဲအထိခါကာဘူရာစီတောင်ထိပ်ကတောင်တက်သမားနှစ်ဦးနဲ့အခြေစိုက်စခန်းကအဆက်အသွယ်မရသေးပါဘူး။ဦးအောင်ကျော်စောရဲ့သတင်းပေးပို့မှုမှာရှုစားနိုင်ပါတယ်ခင်ဗျာ။ မနက်ငယ်အမြင့်ဆုံးတောင်ဖြစ်တဲ့ခါကာဘူရာစီတောင်ထိပ်ကိုတက်ရောက်ခဲ့တဲ့တောင်တက်သမားနှစ်ဦးကိုဒီနေ့အချိန်ထိဆက်သွယ်မရသေးဘူးလို့ပြောပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ဒီ10ရက်လောက်ထိကျွန်တော်တို့ဆက်သွယ်ပြတ်သွားတယ်ဆိုတော့အတွက်ဒီတောင်ပေါ်မှာတက်နေတဲ့နှစ်ယောက်တီဇုံတစ်ဇုံတစ်ခုတော့ဟိုအကြောင်းအရာတစ်ခုနဲ့တော့သူကြုံဆုံနေတဲ့အတွက်တော့ကျွန်တော်တို့ကအချိန်
ီဘက်ကကြံခဲ့တဲ့လူတွေနဲ့လက်ယူထူဖောင်ဒေးရှင်းနဲ့အတက်နိုင်ဆုံးသူတို့ကိုဟိုအသက်ရှင်ရဲနဲ့ပြန်ကတည်နိုင်မှုမျှော်လင့်ပြီးတော့ကျွန်တော်တို့အကောင်းဆုံးကြိုးစားဆောင်ရွက်နေပါတယ်။မမျှော်မနိုင်တဲ့အနေနဲ့အခက်အခဲတွေလည်းကျွန်တော်တို့တွားချူကဲတဲ့မဲ့အဖွဲ့တွေမှာလည်းအများကြီးရှိနေပါသေးတယ်။ကဲတဲ့တွားရောက်တဲ့အဖွဲ့တွေကတော့မြန်မာနိုင်ငံခြေလင်းနဲ့တောင်တဲ့အသင်းနာယကဦးတေဇပါဝါကော်တန်ဖောင်ဒေးရှင်းကအဖွဲ့ဝင်တွေနဲ့မတွေ့ရဲဟဲ့ရင်မတော်စမှုမှာပါဝင်ခဲ့တဲ့အဖွဲ့ဝင်၅ဦးလည်းပါဝင်တယ်လို့ထူဖောင်ဒေးရှင်းရဲ့ website မှာဖော်ပြထားပါတယ်။ရဲရင်နှစီပါဝင်လိုအပ်တဲ့ပစ္စည်းကိရိယာတွေနဲ့မြန်မာနိုင်ငံသားတွေတဲကခါကာပိုရာစီတောင်ထိပ်ကိုပထမဆုံးတက်ရောက်နိုင်ခဲ့တဲ့တောင်တက်သမားနမားကျွန်စင်လည်းကယ်ဆယ်ရေးအဖွဲ့သားတွေနဲ့အတူလိုက်ပါသွားတယ်လို့သိရပါတယ်။ကိုဝေရမင်းသူနဲ့ကိုအောင်မြင့်မြတ်နှစ်ဦးဟာဩဂုတ်လ31ရက်နေ့ညနေပိုင်းကအမြင့်ပေ19296ပေအမြင့်ရှိတဲ့ခါကာပိုရာစီတောင်ထိပ်ကိုတက်ရောက်ခဲ့တယ်လို့ဂျိုရုအချက်ပြကိရိယာကနေချက်ပြခဲ့ပြီးဒီနေ့အထိတောင်ကြီးစခန်းမှာကြံခဲ့တဲ့အဖွဲ့ဝင်တွေနဲ့အဆက်အသွယ်ပြတ်တောက်ခဲ့တာလည်းဖြစ်ပါတယ်ကျွန်တော်အောင်ကြော်သွားပါ